ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော်တွင်30ရက်17လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိပ္ပန္နာတအယူ12မျိုးတရားတော်မလွတ်ပါဘူးတဲ့ဥပဒနာလောက်ကိုဒကာဓမ္မတွေကပေါင်းများရင်မှတ်တတ်တယ်နိဗ္ဗာန်မြင်လာလို့ရှိရင်မသေးရဘူးမြင်လာမသေးရမြင်တော့ဒီခတ်သေးပြီးနောက်ထပ်သေးချာမြင်သေးရဲ့မသေးရရောက်သွားမသေးရရောက်တော့နောက်ထပ်သေးချာမမြင်ပါဘူးအဲ့ဒီမှာဒေကံတေယမဝေနာရောက်တဲ့အခါမှာစွန့်လို့တခါတည်းကြိုးစားကြတယ်ဘယ်ကုန်လူပန်းကြိုးစားကြတယ်အိမ်မှာလည်းဘယ်ကုန်လူပန်းကြိုးစားလိုက်မယ်ဆိုခီးပေါက်ရောက်တိုင်းအများကြီးချမ်းသာပါလိမ့်မယ်မချမ်းသာဘူးလားအဲ့တော့ဘယ်ဟာလုတ်ထိုက်တယ်ဆိုတာအောင်တက်တူသန်နေလို့ပဲချုံချက်ချက်ချပါဘုရားဒါလုတ်ထိုက်တယ်ဘုရားဘုရားလုတ်ထိုက်တယ်ဘုရားဟောတဲ့ဒါရာနောက်ထပ်မလာတာလို့ဒီလိုဆိုလို့ရတယ်အဲ့ဒါဒါလေးကိုဒီနေ့ညစပြီးပြောလိုက်ချင်းသည်ဘာဖြစ်လို့ဒီဥစ္စာကိုအရေးကြီးစပြီးပြောရပါလိမ့်မယ်ဆိုတော့ဒီဘက်ကြတော့ဝရိယစန္ဒညံ့နေလို့ဒီဘက်ဒီလိုပြန်လိုက်ပါအလုတ်ဘက်ကိုဒီလိုပြန်လိုက်ပါဆိုတော့ပြောတာမှန်ပါဗျာအလုတ်ဘက်ကိုဒီတိုင်းသာသူတဏ္ဍာရပြောင်းပြောင်းတရားတွေလုံးကပြောင်းပြောင်းအားလုံးတရားဓမ္မတွေကပြောင်းပြောင်းပေါ်တယ်အပြောင်းတည့်မှန်ပါဗျာမတည့်ဘူးလားတည့်ပါဘူးဒါကရင်တော့ထိတ်ကျနေကြလို့သိလားတဲ့ဒီဥမာနှစ်ခုနဲ့ပဲရှင်းလင်းပြီးဒီကလာသွားပြီဆိုတော့ဆိုဘာမှပြောချင်မလို့တိုင်းဒါဖြင့်တပည့်တို့ဘာလို့ရမှာတော့ဥပဒနာဆိုတော့ဘာလို့ရမှာတော့အမြင်မှန်ရရင်လုတ်တတ်ပါအာယောနိသမနတိကာရဏလည်းမလုတ်တတ်ဘူးယောနိသမနတိကာရဏလည်းလုတ်တတ်တယ်ဒါဖြင့်အမြင်မှန်အမြင်မှန်နှလုံးသွင်းမှန်နှလုံးသွင်းမှန်ရှင်းကြနှလုံးသွင်းမှန်လာလို့ရှင်းဖြင့်ခင်ဗျားတို့တယ်လွတ်တဲ့နေရာခန္ဓာကိုတောင်းပန်သေးမဟုတ်ပါဘူးပျောက်စေပါကြအမြန်မှန်ရလာတဲ့ပုဂ္ဂိုလ်ဟာဟိုလူသေးလို့ရှင်မားကခိတ္တတားခွင့်ဆေးပေးတယ်လို့ဒီသွားမျိုးလို့ဆုံးပြချက်မချပါနဲ့ဒီသွားမျိုးမဟုတ်ပါဒီသွားမျိုးဒီကလည်းရှင်ဖြင့်ဒီကတောင်းပန်လို့ရပါမယ်နောက်တစ်ခါတော့ရချင်မှရမရတော့ဖြင့်မရတာများဘာရမရရမရတော့ဆိုတော့တောင်းပန်များများလို့ရှင်ခန္ဓာကခေါင်းထဲဝင်လိုက်မယ်လို့ခဏခဏပြောပါပါဗျာပြောပါပါအဲဒီလိုပြောပြီးကြလာနေတော့ဩဖိုးနေရမှာတို့အဲ့တုံအားကုန်အဆွမ်းရှိတယ်လားလို့လို့လို့ရှင်လွယ်ဒီနေရာမှာဥပဒနာလို့ကိုနှလုံးနဲ့မှန်မှန်နဲ့အဆွမ်းကုန်လို့လေရလေတဲ့ပြောမိကြတယ်သဘောကိုပါကြပါပါဗျာတဲ့နေရာကိုအားလုံးသွားမှာပါပါပါရှင်းမလားမမာတဲ့ခါကျတော့အားလုံးသွန်လာဟာကတောင်းပန်စေပါပါပါဒါရရချင်မရတယ်ရှောင်းလုံးလက်လျှော့သဘောပါဒါဖြင့်အားလုံးသွန်တဲ့လို့ကိုဘယ်နေရာလောက်ရမှာတော့ပါပါပါရုပ်စွာဆုံးဘုန်းကြီးကပြောလိုက်ပါလုံရင်သိသွားမတ်တော်မရဘူးဗျာတပည့်တော်ဝိပဿနာမတ်လောက်ပဲရဖြည့်ဖြည့်မြင်တဲ့မတ်ပဲရဖြည့်ဖြည့်မြင်တဲ့ဘက်ကိုရတယ်တပည့်တော်နှလုံးနဲ့မှန်မှန်နဲ့လုပ်လိုက်တာတကယ်နိဗ္ဗာန်ကိုတော့မမြင်ဘူးဖြစ်သေပြီဆိုတော့တောင်းနဲ့ဒုတိယဘဝကျတော့အသေးလက်နေရာရောက်တာပါမှန်ပါသူအရှုံးကုန်မပါဘူးပါသေးလားပါပါအဲ့ဒါတွေကိုခင်ဗျားတို့သ
ေးသေးချာချာသိတော့မှာ။အော်အရှုံးရှိတဲ့ကောင်ကကုသင့်တယ်။တရားရှိတို့လောက်ကိုဥတ္တနိုင်တို့။နောက်တဲ့တို့ကအားကြဖို့သိမတဲ့။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒါပြန်တရားရှိနဲ့ပျောက်ရှိဘယ်ဟာတော့ဖို့ကောင်းပါလဲ။ပျောက်ရှိတော့ဘူး။ပျောက်ရှိတော့ဖို့ရာကဖြင့်အမှန်အရေးကြီးတယ်ဆိုတော့ပေါ်တော့ပါပေါ်သေးဘူးလားပေါ်ပါဘူးအဲ့တော့သုတောက်ချင်လို့ရှင်ပြောက်သေးတကယ်တော့ချင်လို့ရှင်နှလုံးသားမှာမှတော့ဖြစ်ပါလားမှန်ပါဗျာနှလုံးသားမှာနဲ့တော့တော့လို့မဖြစ်ဘူးနှလုံးသားမှာဆိုတာကရှင်းပေးပါပြီနှလုံးသားမှာဆိုတာကအနေရှာကိုအနေရှာမြင်နှလုံးသားမှာပါတယ်မှန်ပါဗျာဒုက္ခကိုဒုက္ခမြင်နှလုံးသားမှာပါအနတ္တကိုအနတ္တမြင်အရူပကိုအရူပမြင်ဒုက္ခသစ္စာကိုဒုက္ခသစ္စာလို့မြင်အဲနှလုံးသားမှာငါတည်းအခုပြောခဲ့တဲ့ငါးချက်ပါပဲနှလုံးသားမှာကတော့ဒီငါးချက်ကျမ်းမှလဲလိုက်အနိစ္စအနိစ္စတင်နှလုံးသားမှာဒုက္ခဒုက္ခတင်အနတ္တအတ္တတင်အတ္တတင်အတုပါဘုသူပါတင်ဒုက္ခသစ္စာဒုက္ခသစ္စာလို့ထင်ဒါဖြင့်အမှန်ငါးချက်အမှန်ငါးချက်သဘောပါအမှန်ငါးချက်ဘယ်နှကြောင့်တွေ့ချက်ကြုံချက်ဆုံးချက်ပါလိမ့်မလဲလို့ဘုံတတဥဇာနိုင်တော့မေးရင်ဘယ်နှပြချက်နှလုံးသားမှားလို့ရှင်းညာအမှန်ငါးချက်နဲ့ဘယ်နှကြောင့်ကျုံ့ဆောင်ရပါလိမ့်မလို့နှလုံးသွင်းဒီကားလို့ရှင်မှန်လို့ပေါ့အမှန်ငါးချက်နဲ့တွေ့ခြင်းဒီနှလုံးသွင်းမှန်လို့ဒါဖြင့်နိဗ္ဗာန်ရောက်ကြောင်းပါဖြင့်သူငူတယ်ကြီးတခုပဲဆိုတာဆုံးဖြတ်ချက်ရှာနှလုံးသွင်းမှန်သည်ငူတယ်ကူအကိုရတခုကိုးစားရတခုလို့ဆုံးဖြတ်ချက်ချတယ်ပါပါချတယ်မှချတယ်တယ်ဆိုတော့ဘယ်ကံကိုရမကြီးကယောနိသမဏေကရရှိလို့ရှိရင်ကွာမင်းတို့ဒီကရရှိရင်မဖြစ်သေးတဲ့အကုသိုလ်မဖြစ်ဘူးကွာတပတ်ကြမဖြစ်သေးတဲ့အကုသိုလ်မဖြစ်ပါဘူးတဲ့ဖြစ်နေတဲ့အကုသိုလ်တွေလည်းပပြပါဖြစ်နေတဲ့အကုသိုလ်တွေလည်းပပြပါအာယောနိသမဏေကရကလာမယ်ဆိုမဖြစ်သေးတာလည်းဖြစ်တယ်ကွာဖြစ်ပြီးတာလည်းပွားများကွာဘာကြ။အဲ့တော့တပည့်ရတို့ဗျာတဲ့ဖြင့်နှလုံးသားမှားကြီးဟာဘယ်နဲ့ကြောင့်မှားရပါလိမ့်မလို့လို့မေးတဲ့အခါကျတော့အယုတ်ကုပြမယ်လို့မရှိလို့ဆရာကောင်းသမားကောင်းလူဝင်နေလို့မှားလိုက်ပါဘာ။အယုတ်ကုပြမယ်လို့မရှိလို့ရှင်မှားဖြစ်အယုတ်ကုပမဲ့လူချင်းရမှန်ဖြစ်ရမယ်ရှင်းအယုတ်ကုပမဲ့လူချင်းရမှန်ဖြစ်မှာပဲအယုတ်ကုပမဲ့လူမရှိရင်မှားဖြစ်မှာပဲဆိုတော့သိကြဗလားဖြင့်ဒီလိုလုပ်ပါယထာဘုဒ္ဓဉာဏ်ရသတ္ထပရိသီတ္တဖို့ယထာဘုဒ္ဓဟုတ်တယ်မှန်တယ်ဉာဏ်ရသိဖို့ရလို့သတ္ထဆရာကပရိသီတ္တဖို့ရှားကြရှင်းရဟုတ်တယ်မှန်စွာဟောတတ်ပြောတတ်တဲ့ဆရာကိုရှာကြဓမ္မပဲနှလုံးသားမှန်တာကိုနှလုံးသားမှအယူကိုဖုတ်ပင်နေမယ်ကိုယ်ကိုယ်တိုင်ကတော့ကိုယ်မိကလည်းအယူကိုသားသမီးတွေကတကယ်ပါဆရာကတော့ယူကမကွဲလို့ယူဖြစ်တာတော့ဖြင့်ဒါဘာမှမေးနေခြင်းမရှိပါဘူးသူတို့တတ်တာသူတို့သင်လိုက်တာပဲရှင်းရှင်းဒါပြန်ပါရှာဖို့ရည်ကြည့်ဟုတ်တယ်မှန်စွာဟောတတ်ပြောတတ်တဲ့ဆရာကိုမရှာသေးကာလပတ်လုံးခင်ဗျားတို့အာယုံကမတက်ဘူးလို့မှတ်ပါပါဘုရားအာယုံမတက်တော့ဘာဖြစ်လဲမောင်းနေရှင်းမလားအာယုံမတက်တော့ဘာဖြစ်လဲမောင်းပါလိမ့်မတော့ဆိုတော့ဟုတ်တယ်မှန်စွာဟောတတ်ပြောတတ်တဲ့ဆရာမရှာတော့မတွေ့မတွေ့တော့ကိုသိထားတာတွေကမှားရင်ဖြစ်နေတော့ဝိဇ္ဇာတန်ကျက်တဏ္ဍန်ကျက်တည်းမှာပဲအချိန်ကုန်သွားတော့ဟိုဝိဇ္ဇာမောင်တဏ္ဍမောင်နဲ့မှာပဲမွေးပြီကလာဒီမောင်နဲ့မှာပဲသိသွားတယ်မောင်နဲ့မွေးပြီမောင်နဲ့သိသွားတယ်မောင်နဲ့မွေးမောင်နဲ့သိသွားတယ်ဆိုတာဖြင့်ဟုတ်တယ်မှန်စွာဟောတာပြောတဲ့ဆရာမရမှုပါကြီးလေးဆိုတော့ပြည့်စင်တယ်လို့မှတ်လိုက်တာရှင်းပါလား
ပြန်လာလောကီမှာဘုရားကဗာပြတယ်တော့ဆိုတော့ဟောဒီပုံနဲ့တုံးလေးกว่าမျက်လုံးမပါတဲ့ပုံကောင်လေးกว่าငွေတော့ငါလည်းဒီပေါင်းတဲ့ပဲမျိုးပါလေกว่าသေးတယ်ပေါင်းတဲ့ပဲသေးပါလေအဲ့ဒီဒိဋ္ဌိဆန်တဲ့မင်းတို့ဗုဒ္ဓဘာသာဟောတဲ့ဆရာနဲ့မတွေ့လို့ရှိရင်အဲ့ဒီဒိဋ္ဌိဆန်တဲ့မင်းတို့နဲ့အတူတူပဲဆိုတော့သိကြပြချက်ကောင်းတယ်ဟုတ်လားအမှန်ရောက်ချင်မကောင်းဘူးဟုတ်ပါဘူးမောင်နဲ့မွေးမောင်နဲ့သေးဆိုတဲ့အသေးပဲဟာယထဗုဒ္ဓဟောရတဲ့ပြောရတဲ့ဆရာကမရှာတဲ့ပုဂ္ဂိုလ်ဟာဖြင့်မောင်နဲ့မွေးမောင်နဲ့သေးပဲရှင်းလားဒါဖြင့်ကမ္မတက္ကဋညာလောက်နဲ့သေးတဲ့ပုဂ္ဂိုလ်များမောင်နဲ့ပဲရှိသေးတယ်ဟုတ်ပါဗျာမောင်နဲ့မွေးပြီးမောင်နဲ့ပဲသေးသေးတယ်ဟုတ်ပါဗျာကမ္မတက္ကဋညာလောက်ပေါ်လေဟုတ်ပါဗျာကျိုးများပါလားသာသနာတော်တော်အကျိုးများသေးဘူးသာသနာရဲ့အဘတော်မှာလည်းအမိငယ်ထောက်တရားရသာသနာတော်တော်မှာပြန်အကျိုးများသေးပါဘူးဆိုတာကိုလည်းထူးထူးခြားခြားပဲမှတ်ပါကမ္မတက္ကဋညာနော်ကမ္မတက္ကဋညာဆိုငါလည်းငါရတယ်ဆိုပြီးလူတံပေကံပေကရသစ္စာမသိဘဲနဲ့လူတွေအသွားမျိုးဆိုတာပါသစ္စာမသိဘဲနဲ့လူတံပေကံပေကရကနေအသေးရည်နဲ့အသေးရှာတာမျိုးပြောတာပါဟုတ်ပါဗျာအမှားရှိရနဲ့အမှားရှာပါအဲ့ဒီဟာမျိုးကတော့ရှင်တဲ့ဒကာဓမ္မတွေမှာတဲ့ဝိဇ္ဇာနယ်ကမလွတ်ဘူးဘာဖြစ်လို့တော့ဝိဇ္ဇာနယ်ကမလွတ်တုံးဆိုတော့ဖုံးမနဲ့အသေးရှိတာမသိဘူးဒီမှာအသေးရှိတာသိပေမဲ့ဖုံးမအသေးရှိတာမသိတော့ဒါဝိဇ္ဇာပန်းနေတယ်အာသဝနယ်ကမလွတ်ပါဘူးရှင်းမလားဘုရင်ရမလို့ဘာသာနဲ့ရမလို့တော့ဥဒ္ဒနာကြောက်ရကြီးပါဘာသာနဲ့ရမလို့လည်းရှင်သူလဲအောင်လုပ်မယ်အာသာဆိုတော့ဝဲဝကလဲအောင်လုပ်မကွာဆိုတဲ့အတိတ်ပဲသူနေကမလို့ရင်သူဆက်ပါမဆက်ပဲဆိုခဲ့လို့လက်ခဲ့ပြီးရှိတော့လူရေးကျွေးရေးမရှိဘဲနဲ့မြေကြီးမြေကြီးသာရှိတယ်တဘောပါကြကောင်းပြီဒါဖြင့်ဒီနေ့ကျတရားဟောလိုက်တော့ဘာရေးကြည့်ပါလိမ့်လို့ဆိုတော့ဆရာရှာဖို့ရေးကြည့်ပါဘာဘာရေးကြည့်ဆရာရှာဖို့ရေးကြည့်ဆရာရှာဖို့ရေးကြည့်တယ်ဆရာကလည်းဘယ်လိုဆရာဆုံးလို့ပြောလို့ရှိရင်ဖြင့်သစ္စာအလိုက်ကိုသိတဲ့ဆရာရှာဖို့ရေးကြည့်ပါဘာသစ္စာသိတဲ့ဆရာရှာဖို့ရေးကြည့်ပါဘာတဘောပါကြသစ္စာမသိသေးတဲ့ဆရာတော့ဆိုရင်ကမ္မတက္ကဋညာလောက်ကိုမှောင်တဲ့ဘုရားပြောင်းတဲ့သေးတာလောက်ခဲ့အဝိဇ္ဇာနယ်တဲ့ကမလို့သစ္စာသိမှအဝိဇ္ဇာကဝိဇ္ဇာဖြစ်တာသစ္စာမသိသေးလို့ရှင်အဝိဇ္ဇာကဝိဇ္ဇာမဖြစ်ပါဘူးပေါ်ရဒါနဲ့ကြီးနဲ့ထောင်လိုက်တော့သံတိုင်းတရားပေါ်လာနာသေးသေးနဲ့ထောင်လို့ရှင်ဒါမရပါဘူးပြောနေပါလိမ့်မယ်ဒီလိုပဲပဲခင်ဗျားတို့မကြမှာပဲ။နာကျင်တဲ့ထောင်လိုက်တဲ့အခါကျတော့သစ္စာဟောရတဲ့ဆရာရှာ။သစ္စာကိုသင်မြန်ပြောရတဲ့ဆရာ။ရှာပါဗျာ။သူမတွေ့တဲ့ကာလပတ်လုံးဖြင့်ကွာမောင်တဲ့မွေးမောင်တဲ့သေးဆုံးတဲ့ဆုံးတဲ့ချက်ချပါ။ရှာပါဗျာ။သဘောပါကြ။အဲ့ဒါဖြင့်သစ္စာကိုမြင်ဖို့ရလဲနှလုံးသားမှာမှမြင်ပါလေ။ရှာပါဗျာ။ဟောပြီ။ဟုတ်တယ်ဆရာကဟောပါပြီဒကာဓမ္မကသစ္စာမြင်ရလို့ရှိရင်နှလုံးသားမှန်ရမှာပါပါအိဋ္ဌပါသစ္စာဒုက္ခရောဒုက္ခရောဒုက္ခသစ္စာအနတ္တရောအာသုဘရောဒုက္ခသစ္စာသဘေသင်္ခါရဒုက္ခရဲ့မပါတာဥပ္ပန္နရှိသေးမရှိတော့ဒုက္ခသစ္စာကြီးပေါ့ရှင်းမလားအဲ့တော့ကိုတဲ့ဒုက္ခသစ္စာသိအောင်ဟောနိုင်တဲ့ဆရာကိုရှာလို့ချင်းဖြင့်ဒီဒုက္ခပြီးနောက်ဒုက္ခခင်ဗျားတို့မှာရှာရင်လည်းသိမလားမှန်ပါဗျာသစ္စာမသိသေးတဲ့ဆရာနဲ့ခင်ဗျားတို့တွေ့ကြုံဆုံးနေပြီဆိုမှဖြင့်ဒုက္ခသစ္စာဒုက္ခသစ္စာလို့ဆိုတဲ့ပညာတော့စိတ်တို့မပြောက်ပါဘူးမပြောက်ပါဘူးဗျာမပြောက်နိုင်ဘူးတော့မပြောက်နိုင်ဘူးအဲ့ဒါကြောင့်ဟုတ်တိုင်းမှန်စွာဟောတတ်တဲ့ဆရာကိုရှာပါလို့34ချိန်တိုင်တယ်မှားတယ်ဆိုတာမှားတဲ့တယ်မှားပါဗျာမှားတယ်မလားမှားတယ်ပါ34ချိန်တိုင်တယ်မှားတယ်ဆိုတော့ဆရာခင်ကိုရမကြီးဟာအပင်မခံပြောတဲ့စကားပဲမှားပါဗျာဘယ်လိုမှကြအပင်မခံပြောတဲ့စကားဖြစ်နေတော့ကြောင့်ခင်ဗျားတို့
ဟောင်းတော့တော့တို့ကသုမပိုင်းနဲ့ပေသေးသေးလုံနေဖို့တော့ဥဒဏ်နဲ့မသိမ့်ဘူးမှန်ပါဗျာသိမ့်ပါမှန်ပါသူရေးကပြီးပြီသားသူများရေးအတွက်ပြောတာမှန်ပါဗျာသူရေးကအသေးလွတ်သွားပြီမှန်ပါဗျာဒီတစ်ခါပြိနိဗ္ဗာန်ဆံမီနောက်ပြိနိဗ္ဗာန်ဆံရရှိသေးရဲ့မှန်ပါဗျာသူရေးကပြီးပြီသားမှန်ပါဗျာကျန်တဲ့ပုဂ္ဂိုလ်ရေးအရေးကိုပြောပါတယ်မှန်ပါဗျာသဘောပါကြဒါဖြင့်သစ္စာသိကြနှလုံးသားမှာမှသိမယ်ဘယ်ကလာလာဒီနှလုံးသားမှာရေးကြည့်တာရေးကြည့်ပါဗျာနှလုံးသားမှာအမှန်ရေးကြည့်တယ်ဆိုတာသိသိချာချာမှတ်ကြပါယောနိသမရိကာရောတိအနိစ္စယောနိသမရိကာရောတိဆိုလို့သာဘာရုံးလို့ပြောတဲ့ကတည်းကဆရာကဘောယောနိသမရိကာရဆိုတာကွာတဲ့အနိစ္စအနိစ္စမှန်သိတာယောနိသောမနတိကာရရှင်းမလားဒုက္ခဒုက္ခမှန်သိတာယောနိသောမနတိကာရအနတ္တအနတ္တမှန်သိတာအေးအတုပ္ပကိုအတုပ္ပံသိခဲ့ယောနိသောမနတိကာရပဲဒါပညာနဲ့မှတ်ထားလိုက်ပါပညာနဲ့ပဲမှတ်ထားပါဦးကဲ့နောက်ပညာနဲ့ကြည်နေကြတာအလောက်ခွန်ဝမအတန်နဲ့ပြီးတယ်အလောက်ခွန်မဝင်မပြီးပါဘူးမပြီးပါဘူးအဲ့ဒါကြောင့်ပညာနဲ့သိုံလေးနဲ့နိဗ္ဗာန်မရောက်နိုင်အလုတ်ကုန်ပြီးခန္ဓာကပြောမှခင်ဗျားတို့နိဗ္ဗာန်ရောက်မှာအလုတ်ကုန်ပြီးခန္ဓာကပြောလာမှာနိဗ္ဗာန်ရောက်ပါပညာလေးနဲ့ဘုရားဟောလို့တရားဓမ္မတွေအခုဖြေတဲ့ဖြေမျိုးလောက်နဲ့ဆိုလို့ရှိရင်ဖြင်းတဲ့မရသေးပါဘူးဒါကသိမှုပဲပေးတယ်ရှိသေးတယ်ကျမမပါပဲနဲ့မရပါဘူး။ဒါကြောင့်ဘုရားကညာတဲ့ပရိညာသိမှုအရေးကြီးတယ်ကွာ။ပြီးတော့မှတိရဏပရိညာပွားများမှုအရေးကြီး။အဲဒီပွားများမှုပြီးမှအဲ့ကအနိစ္စကိုအနိစ္စထင်တာတွေပယ်နိုင်မှာကွာ။ဒုက္ခဒုက္ခထင်တာပယ်နိုင်မှာကွာ။အနတ္တကိုအတ္တထင်တာကိုလည်းအတုပသုပခြင်းနေတာဟောသူအဲ့ဒီကြမှာဖာနာပရိညာဒါကြောင့်အလုံးစကားဓမ္မတွေသိမှုနဲ့မပေးသေးဘူးကျင့်မှုနဲ့စကံတရားမှန်ပါဗျာကျင့်မှုတမ္မသာလျှင်ပယ်မှုမဆိုင်မယ်မှန်ပါဗျာကျင့်မှုတမ္မပယ်မှုမဆိုင်ပါဘူးပယ်မှုမဆိုင်မယ်ဆိုတော့ခင်ဗျားတို့စဉ်းစားကြည့်တဲ့ဝိပ္ပန္နသမဏေ7ပါးပြောခဲ့တယ်ကောင်းတယ်နော်အနိစ္စကိုအနိစ္စထင်တဲ့သိညာဝိပ္ပန္နတာအနိစ္စကိုဟုတ်လားအနိစ္စထင်တဲ့သိညာဥပ္ပန္နတာအနိစ္စကိုအနိစ္စလို့ပြီးတဲ့စိတ်တဥပ္ပန္နတာဟုတ်လားအနိစ္စကိုအနိစ္စလို့ယူတဲ့ဒိဋ္ဌိဥပ္ပန္နတာဘယ်နှချက်ရှိပြန်ပြောပါဦးမယ်အနိစ္စကိုခန္ဓာကိုယ်ကြီးအနိစ္စအနိစ္စလို့ထင်တဲ့မှတ်နေတဲ့သိညာဥပ္ပန္နအနိစ္စလို့မှတ်တဲ့သိညာဥပ္ပန္နဒါတင်လာမှာအနိစ္စကိုအနိစ္စလို့သိနေပြန်လို့ရှိရင်အဲ့ဒါစိတ်တဥပ္ပန္နအနိစ္စကိုတရားတော်များတို့အနိစ္စလို့ယူနေပြန်ရတဲ့စိတ်ဝိပါဒကဒါပြန်အနိစ္စကဘယ်နှပါးထွက်တာ၃ပါးတောင်းပြီးတဲ့အနိစ္စဒါပြန်အနိစ္စမမြင်လို့ရှိရင်ဥပ္ပန္နကဒီသုံးပါးပယ်နိုင်မှာဒါမှပွားမှရမယ်အလွယ်ကြီးပြောနေတဲ့စကားကိုမယုံကြနဲ့နော်အလွယ်ပြောနေတဲ့စကားနဲ့မယုံကြနဲ့သူတို့ကိုယ်တိုင်မရှင်းလို့တောင်းပြောနေတာကမှတ်ရမယ်သဘောပါဒါတောင်းမှသိတာရှိသေးတယ်ပယ်မပါသေးဘူးပယ်ဆိုရင်မဆက်ရအောင်အမှန်အရေးကြီးပါလေကဲကဲလို့သုံးပါပြီတော့ဒုက္ခကိုဒုက္ခလို့မှတ်နေရင်လေသို့ပညာဥပ္ပါဒ်နော်ဒုက္ခဒုက္ခလို့သိနေပြန်စိတ်တော်ပါပါအနတ္တကိုအတ္တတဲ့ဒုက္ခကိုတရားဓမ္မတွေဒုက္ခလို့ယူနေပြန်ရင်စိတ်ဒီဝိပါဒ်ပါဒုက္ခကလည်းသုံးခုရှိတယ်သဘောကျလားဒါဖြင့်မမှုသိမှုယူဘူးတပည့်ရကဲနတ္တကိုအတ္တလို့မှတ်ထားပြန်တော့ပညာဝိပါဒတော်ပညာဥပ္ပန္နတာပညာဆိုတော့မှတ်အနတ္တကိုအတ္တလို့သိတယ်ဗျာအနတ္တတရားကြီးခန္ဓာကိုယ်ကြီးကိုအတ္တလို့ယူနေပြန်ပညာဝိပါဒတော်ထိုင်န
ည်းအမြဲတယ်လို့ယူနေပြန်တဲ့ဒိဋ္ဌိပါဏာသတ်အနတ္တကလည်းသုံးချက်အတုပဖြစ်တဲ့ခန္ဓာကိုယ်ကြီးကိုသူ့ပါလို့မှတ်နေပြန်ရင်ဆင်ညာဝိပါဒပါအတုပဖြစ်တဲ့ခန္ဓာကိုယ်ကြီးကိုသူ့ပါတင်းတယ်တယ်လို့သိနေပြန်ရင်ဆင်ညာဝိပါဒပါအတုပဖြစ်တဲ့ခန္ဓာကိုယ်ကြီးကို32ခေါဋ္ဌာသအတုပကြီးဧကံရှိပါရဲ့သားနဲ့အဲသူ့ပါလို့ယူနေပြန်ရင်ဆင်ညာဝိပါဒပါဘုရားဒါရင်ဘယ်နှပါရှိဆင်ညာဝိပါဒပါဘုရားဆင်ညာဝိပါဒပါရှိအဲ့ဒီဆင်ညာဝိပါဒကိုဘယ်ရမလို့ရှင်းလို့သိရဩဒါရီရဒုသနာဒါရီရှိနေပါလားလို့သိရသိပြီကရမတခါပွားများတဲ့အခါကျတော့မှသူကတော်တော်ပတ်သွားတယ်ရှင်းပြီရှင်းပြီပွားများတော့အဲတခါတော့ပွားများတဲ့ဆုံးပါနိဗ္ဗာန်မြင်တဲ့မက်ပေါ်လာတော့မှသတ္တပတိမက၈ပါးပယ်ချလိုက်သတ္တပတိမက၈ပါးနဲ့ပါတဲ့၈ပါးနဲ့ဒီမဲ့မရသေးသေးကာလပါလုံးပထမမဲ့မရသေးသေးကာလမှာဆန္ဒပါလုံးရှိတယ်ပထမမဲ့ရတယ်ရှင်ဘယ်နှပါပဲ7ပါပဲတပည့်ချာမပါဒီနေ့ညစကားကနဲ့လာလိမ့်မယ်တပည့်မက်တီကဒါတော့ရင်းမကြည့်ဘူးဒီ7ပါပဲနိုင်တဲ့မဟာသမင်ညသတ္တိဘုရားဒါသတ္တပတိမဲ့ရလို့ရှင်ဖြင့်7ပါပဲပါတယ်သဘောပါအနာဂါမိမဲ့ရောင်ရလို့ရှင်7ပါးပဲ။တရားစာဖြစ်မှ7ပါးကို။ဆိုတော့ဓမ္မပွားပြောင်းနေတဲ့တိရဏပရိညာဆိုတဲ့ပွားများမှုရှိပဲနဲ့လေ။ဘာနာပရိညာကတရားတွေအသီးသီးပယ်နိုင်မှာ။ဒါကြောင့်လုပ်ကိုပွားများကြ။ပွားများကြ။ပွားများမှပယ်နိုင်မယ်။သိမှပွားများ။ပွားများမှပယ်။သဘောကျ။ရှင်းမင်းအဲ့ဒါကပါဠိတော်ကြီးတွေမှာဥဒ္ဒဏ်နဲ့တည့်ရရှိတည့်ရရှိပရိညာ3ပါးกว่าနားနဲ့တွဲရမယ်กว่าဆိုတော့တည့်ရရှိနေတော့ကိုတရားဓမ္မတို့ဝိပဿနာသံပါးမှာပထမမက္ကမှာ7ပါးပယ်နိုင်ပါတယ်လို့ဆိုတော့ဒီ7ပါးကိုဒုဒ္ဒဏ်ကပဲ7ခုလုံးလုံးယူရတဲ့တရား7ခုရှိနေတယ်ဟုတ်ပါဗျာမဆိုလိုက်ဆိုလိုက်ပါတော့တို့ရောင်းလုံနေတဲ့ဝိပန္နသာဘယ်နှပါးရှိမလဲတရားဓမ္မတို့ပုဂ္ဂိုလ်တည်းဖြစ်ရောင်းလုံနေတဲ့တရားကဆန္ဒပါရှိပြီးကြလားနေတော့အဲငရေလည်းရောက်ချင်ရောက်ပေးဒီကွာမတတ်နိုင်ဘူးယူလို့ပြောတယ်မှန်ပါဗျာသုတ္တိလည်းရောက်ချင်ရောက်ပေးဒီကွာမတတ်နိုင်ဘူးယူလို့ပြောတယ်သစ္စာကိုမှမြင်တော့မြင်သေးတော့အယူဖြင့်အယူဖြင့်လည်းဒုက္ခရောက်ကြောင်းလည်းလုပ်လိုက်တာဒုက္ခရောက်ကြောင်းလုပ်ပါဘူး။ဘာဖြစ်လို့တုံးလို့မဲတော့ဝိပန္နသာမပဲနိုင်တော့အယူဖို့လုပ်ချင်ရလုပ်တယ်။ဟုတ်ပါဗျာ။ဘယ်လိုဆိုကြ။ဟုတ်ပါဗျာ။အယူမလို့လုပ်ချင်ရလုပ်။ဟုတ်ပါဗျာ။ကဲတရားဓမ္မတွေတရားနာတာဘာရောဆိုတာပေါ်ပါလိမ့်။ဩော်ဒီပြည့်ကအယူတယ်ကြ။ပေါ်တယ်ပေါ်ပါဗျာ။ပြန်များတို့လိုပုဂ္ဂိုလ်ဘုသူတည်းရှိတဲ့ပုဂ္ဂိုလ်မတပိတ္တရီယူပျောက်စီတဲ့ခြေကိုမတိုက်ကျွေးလို့ရှင်ဖြင့်တပိတ္တရီသွားမိသွားရသွားမှာပါပါဗျာအရေးလည်းသွားလိုက်သုတိလည်းသွားပါသွားမှာပဲတဲ့ဒုတိကောသွားနိဗ္ဗာန်ကြတော့မသွားသွားမိသွားရသွားဆိုမဲ့လည်းမစွတ်မိဘူးနိဗ္ဗာန်မကြတော့ဘာကြောင့်မစွန့်မိတဲ့တော့မဲတဲ့အခါကျတော့ယူဟာမမမသိပဲ။အမှန်မသိတော့သူ့မှာမဲ့ကင်ကမရှိ။မဲ့ကင်ကမရှိတဲ့အခါကျတော့ဘုမဲ့ကင်လမ်းပေါ်ကိုမရောက်ဘူး။လိုက်ရှာလေးထီလား။သဘောကျ။အဲသုဂတိကဒုက္ခတိသွားတယ်လား။ဒုက္ခတိကသုဂတိသွားတယ်လား။ဒေလန်းမလျှောက်။ပေချာကြည့်လိုက်ကြတော့ဒေလန်းကြီးပဲ။ဆင်းရလန်းနဲ့ဒေလန်းကြီးပဲ။ဒုတိယသုတိသွားပြန်လို့ရှင်သေးတယ်ဆိုတာ။ဒါကသုတိကဒုတိသွားပြန်ရှင်းလား။ရှင်းလားနဲ့သေးလားမတူသွား။မှန်ပါဗျ။ဒါဘာကြောင့်တုံးလို့မဲတဲ့အခါကျတော့ဒကာရမကဝိပန္နသာရှင်ဘာယူရှင်ဘာကစိတ်တို့မှာပြည့်စုံ။ဒကာတိသင်ညာယူ။ဒကာတိစိတ်ယူ။ဒကာတိအယူယူနဲ့ရှင်းမလား။ရှင်းပါ။အဲ့ဒါတွေမပင်နိုင်တဲ့ကာလပတ်တော့အမှန်လားမလို့ဆိုတဲ့မဲ့ကလားမလို့ဘယ်တော့မှမရဘူး။ပါပါဗျာရောက်ပါမရောက်ပါဗျာ
ဒါတွေကိုကျဲအတွင်းချက်ထွင်ပြီးဒီကရပြောနေရတာဒီတဲ့ခင်ဗျားတို့မှာတော့ဖြင့်ဘာမှမသိတော့လမ်းတွေကလည်းမနှဲပါဒုတိယဒုတိယသွားတယ်လားသုတိကဒုတိယသွားတယ်လားဟုတ်လားသုတိယနဲ့နိဗ္ဗာန်သွားတယ်လားလမ်းက3လမ်းတောင်ရှိတယ်သုတိယနဲ့နိဗ္ဗာန်သွားတယ်လမ်းကျတော့ယူကမသွားတာမှန်ပါတော့ဒုတိယဒုတိယသွားမှဆိုသူသွားတယ်မှန်ပါတော့ဒုတိယဒုတိယသွားမှချင်းသွားတော့သွားတယ်တကယ်လမ်းကောင်းလမ်းမှန်ကြတာအယူကသွားကုန်တယ်ရှင်းမလားအဲ့ဒါခင်ဗျားတို့အားလုံးပဲသတိပေးပါတယ်တဲ့နှလုံးထဲမှာမှန်တယ်ကာလပတ်မှာအယူကမပြောက်ဘူးနှလုံးထဲမှာသွားကုန်တယ်ရှင်းမလားအဲ့ဒါခင်ဗျားတို့အားလုံးပဲသတိပေးပါတယ်တဲ့နှလုံးထဲမှာမှန်တယ်ကာလပတ်မှာအယူကမပြောက်နှလုံးနဲ့မှမိုင်နှလုံးနဲ့မိုင်အယူပြောက်မယ်ဆိုတော့နှလုံးသွင်းမှန်ဆိုတော့ဆရာသမားကပေးတဲ့ခင်ဗျားတို့နှလုံးနဲ့မှအောင်ပေးထားတဲ့ယောနိတော်မနတိကာရဒါကိုသိမှုနဲ့ရှင်းဥစွာရင်လုပ်ပါဦးပေးတော့မှသိမှုပြည့်စုံတဲ့အခါကျမှကျက်မှုကိုလုပ်ပါကျက်မှုလုပ်ပြီးတော့မှပယ်မှုကလာပါလိမ့်မယ်ရှင်းမလားဒါပြန်စကြပါစို့တဲ့အဲဒါပြန်တကယ်တော့မဟုတ်ဘူးခင်ဗျားတို့မှာသမီးကလေးလို့ပတ်တယ်တပညာဥပ္ပန္နတာတို့ပါကြသမီးကလေးလို့မှတ်ထားလားဟုတ်ကိုသမီးပဲလားလို့ဆိုဦးဘယ်နည်းပဲကမူဖွားတာဒီလိုကလားမှန်ပါတယ်တဘာဥပ္ပန္နသညာဥပ္ပန္နသဟုတ်ကောဟုတ်ကဲ့လားဆိုဘုရားပြစ်ချင်းပြောပါလိမ့်ပြောပဲတဘာနဲ့ပြောတာတော့သညာတော့မှန်ပါလိမ့်မယ်အမှန်မှသညာဥပ္ပန္နသနော်အဲ့တော့ဒီနည်းလေးဖြင့်လည်းခင်ဗျားတို့ကခင်မိကြသလားလို့ဦးသမီးမိပဲဗျာမခင်တော်ပါလားဆိုတဲ့အိဗယ်မျိုးကြီးလိုက်ပြန်တော့သမီးမှတ်ထားတယ်ကလည်းအယူအဲယူကမှတ်ထားတဲ့အခါကျတော့ယူကခင်ပြီးဒီကလာစိတ်တဝပန္နသဆိုပြီးသမီးလို့တကယ်ခင်ပြီးတကယ်ခင်ချိုက်တာသဘောကျအဲ့ဒါအိဋ္ဌာတွေပြောက်ဒုက္ခတွေပြောက်အနတ္တတွေပြောက်အတုပတွေပြောက်ပင်ကိုရှိလေးခုပြောက်ပြီပင်ကိုရှိလေးခုပြောက်ပါအိဋ္ဌာဒုက္ခအနတ္တအတုပမဖြစ်ပန်းနေရောပြောက်ပါသမီးလေးဆိုရမှမှကလာတော့ကိုယ်သမီးကိုမခင်လို့ရှိရင်တောင်းစုပလုံးစုလည်းမဟုတ်တော့ခက်တယ်ဆိုပြီးခင်းနေတာပဲခင်းနေတော့ဒါဘာဟုပဏ္ဏသရောက်သွားဟောသေးရဲ့ကြည်လာကြတယ်သူတို့ပဲအကုရမှာဟောအနိစ္စအကုပြီဒုက္ခကိုအနတ္တကိုအတုပကိုဩဒါပြန်ခင်ရတယ်တကယ်မှားတာဘာလဲဆိုကြတကယ်မားတာကိုတရားဓမ္မတွေဘယ်သူမှညံ့နေဖို့မလိုပါဘူးလိုသေးလားအဲ့ဒါကောသနာမတရားတွေရှိမရှိကဲခလိုက်ပါလားရှိပါတယ်ဘယ်နဲ့ကြောင့်ရှိပါလဲဘုရင်တို့မေးတဲ့အခါကျတော့မှတရားဓမ္မတို့နှလုံးသွင်းမှမှန်သေးလို့ရှိပါဗျာပေါ်ပါလားပေါ်ပါလားဘယ်လိုကြောင့်နှလုံးသွင်းမှမှန်လို့ခရီးပြန်နှလုံးသွင်းမှဖို့အရေးဟာတခြားရည်ရဲ့ကြီးတော်တယ်ဆိုတော့ပြောဖို့မလိုတော့လို့လို့ရလားဒါပြန်နိဗ္ဗာန်ရောက်ချင်းရှေ့ဥတော်ပါရလောကပါလိမ့်မတော်ဆိုတော့အယုဂရင်ပေအောင်မကွာနိဗ္ဗာန်ပါထောင်းကွာရှင်းမလားနိဗ္ဗာန်ကိုအသာသာဘာမှအယုကိုပဲပေအောင်မယ်ဆိုတဲ့ရေးဟာအလုံးကြည့်လာပါတယ်မကြည့်ဘူးလားကြည့်တယ်တဲ့ခိုင်းခင်ဗျားတို့အဲ့တော့ယူတယ်ဆိုတာဥစ္စာသမီးရလို့မှတ်ထားလိုက်တော့သမီးရဖြတ်ခံပြည့်စည်သွားတယ်သုံးနဲ့သုံးတိငိုလို့မပြီးယူသုံးနဲ့သုံးတိငိုလို့မပြီးဘာဖြစ်တာတော့ယူစိတ်ယူတယ်ဘာဖြစ်လို့ယူကြတော့အမှန်မှားကြောင့်ယူတယ်ဟုတ်လားကျုပ်ပြန်အာဟုကြီးပြုတ်ပါအေးမားလိုက်ပါတယ်တော့ကျုပ်ပြန်အာဟုကြီးပြုတ်ပါပြုတ်ပါပြီဆိုတော့ဟောကြည့်တာအနိစ္စ
တရားကိုအာဟုပြုတ်ပါတယ်လို့ပြောနေတယ်ဗျာ။ငါကမှအာမကိုရတာယူသူအာဟုထားတော့အာဟုကြီးပြုတ်ပါပေါ့လို့ဆိုပြီးကလာသူတို့နေယူမြောက်တာ။ဒီပါဗျာ။ gain တဲ့ဖြင့်ဒီတရားတွေကယူတရား7ပါးဆိုတာကိုပေါ်ကြ။ဟုတ်ပါဗျာ။ဟောပြီတဲ့။အမှန်မှားလို့ရှင်အမှန်မှားအမှတ်ကမှားသွားလို့ရှင်အသိကတော့မှားတော့မှားပါအသိကမှားရင်အယူကတော့မှားပါဗျာအဲ့ဒါကြောင့်တရားဓမ္မတွေမှာနေ့ဆက်လက်မျက်စိမျက်နှာကျိုးနေဟာဘာဖြစ်တာရောဘာဖြစ်တာရောဦးအမှန်မှားကြောင့်အသိမှားဖြစ်တာအသိမှားကြောင့်အယူမှားဖြစ်နေတာဖြစ်မှာဖြစ်မှာအဲ့ဒါပဲနေရတော့အစပိုင်းလေးတစ်ခုတွေ့တဲ့အခါမှာဖြစ်စေကိုသားသမီးကမလေးမလို့ထော်တော်ကန်းလာလုတ်တဲ့အခါမှာဖြစ်စေသမီးတို့ခက်တယ်တခါလာမလာဘူးသမီးတို့ပါလေခက်တယ်ပါသမီးတွေဆိုတော့ဆိုတာသင်္ညာဥပ္ပန္နလားခက်တယ်ဆိုတာစိတ်တဲ့ဥပ္ပန္နလားရှင်းမလားသမီးတွေဆိုတာကသင်ညာဥပ္ပန္နလားခက်တယ်ဆိုတာကစိတ်တဲ့ဥပ္ပန္နလားသူဘာမှမသိဘူးသူဘာမှမသိဘူးဒီမေဖေဟိုကြီးတွေကသူ့မင်းနေရတယ်ဆိုတော့သူမသိချာဘူးလို့ဆက်တယ်ဟမ်ဘာပါလိမ့်သူဘာမှမသိဘူးသွားကောမသွားရဘူးလားအဲ့တော့တရားသာဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ဒီသုံးချက်မပဲလေကာလပေါ်လို့ဖြင့်သောကပရိဒေဝဒုက္ခဒေါမနကဥပါယသဆရက်ပရိစ္ဆသမုပ္ပါဟမောင်ပြတော့မှာပဲတော့ကဲဆိုရင်မူလာမှာပဲပရိဒီဝငိုခြင်းမူဒုက္ခဒေါမနသဖြစ်မှုဥပါယသပြင်းစွာပင်ပန်းမှုလာမှာပဲဩဒီပရိစ္ဆသမုပ္ပါဘယ်ကလာပါလဲမလို့ဆိုတော့အမှန်မှားကြောင့်လာပါတယ်ဗျာအသိမှားကြောင့်လဲအယူမှားကြောင့်လဲဩပရိစ္ဆသမုပ္ပါကအလိုလိုပေါ်လာလားလို့ဆိုမှာပရိစ္ဆသမုပ္ပါလက်သေးရှားပြန်တော့လဲဒီအမှန်မှားသိမှားယူမှားကလာပါဗျာရှင်းမလားအဲ့ဒါပရိစ္ဆေသမုပ္ပါဘေကသသရုံးလို့ဆိုရခြင်းကရှင်းကြရှင်းပါဘေကသပါပါဒီပါဒီပါဒါလည်းသိပါဘုရားအခုတော့မဟုတ်ပရိစ္ဆေသမုပ္ပါကိုဖြစ်စေတဲ့တရားကိုသွားသိပါဘုရားရှင်းပါပရိစ္ဆေသမုပ္ပါကိုဖြစ်စေတဲ့တရားသွားသိပါနဲ့ဖြစ်စေတဲ့တရားသွားသိတဲ့အခါကျလို့ရှင်းရှင်းတဲ့အောပရိစ္ဆေသမုပ္ပါသဝိပန္နာသမသိနိုင်တာကပါပါဘုရားပေါ်ကြပေါ်ပါဘုရားပရိစ္ဆေသမုပ္ပါသဝိပန္နာသမသိနိုင်တာဝိပန္နာသမပဲ့နိုင်တာမသိနိုင်တာအတူတူပဲပေါ်ကြပြီနော်ဒါရင်ဘုန်းကြီးတရားဓမ္မတွေမှာပရိစ္ဆေသမုပ္ပါပြတ်ချင်ပါတယ်သူဝိပန္နာသပဲ့နိုင်ရင်ပြတ်တာပါပါဘုရားဝိပန္နာသမပဲ့နိုင်ဘူးပါပါဘုရားဘောတ္တဗ္ဗမဝိပန္နာသ၈ပါးလည်းပယ်လိုက်ပါရောအပေသံအပေပရိစ္ဆေသမုပ္ပါပြတ်တယ်ဒါကြတဲ့အကျိုးအကအာအနုရွှေအဝဲမိစ္ဆာဒိဋ္ဌိဘဝဆိုတဲ့၆ဌာနတွေမှာသွားတဲ့ပရိစ္ဆေသမုပ္ပါလည်းပြတ်တယ်အပေလေးပါသွားတဲ့ပရိစ္ဆေသမုပ္ပါလည်းဒါဖြင့်၄နဲ့၆နဲ့ပေါင်းတယ်၁၀ပရိစ္ဆေသမုပ္ပါပြတ်တယ်ဘဒ္ဒပတိမေယပရိစ္ဆေသမုပ္ပါ၁၀မျိုးပြတ်တယ်သစ္စာပိဌာဏာနိအဘဘကတုဘုသစ္စာနိဌာဏာနိအဘဘ၆ဌာနလည်းမရောက်ဘူးဆိုတာအဲ၆ဌာနသာတဲ့ပရိစ္ဆေသမုပ္ပါပြတ်တယ်သရဝပါရိစ္ဆဥပမုတ်တော်ဆိုတော့အပေလေးပါသွားတဲ့ပရိစ္ဆေသမုပ္ပါလည်းပြတ်တယ်ဒါပေမဲ့၄ရဲ့၆ပဲပေါ့အဲ၁၀သောပရိစ္ဆေသမုပ္ပါတည်းဟာတဲ့ခင်ဗျားတို့နှလုံးသားမှန်လို့ဘဒ္ဒပတိမေယရမှာဒီရဲ့ဒီတစ်ချက်ပရိစ္ဆေသမုပ္ပါပြတ်တယ်။အဲ့တော့ပရိစ္ဆေသမုပ္ပါ2မျိုးတင်မှတ်။ဘယ်တော့တာဟုတ်အောင်လုပ်တဲ့ပရိစ္ဆေသမုပ္ပါဆိုတော့6ဌာနသွားတဲ့ပရိစ္ဆေသမုပ္ပါလေးရှိတယ်။အပေလေးပါသွားတဲ့ပရိစ္ဆေသမုပ္ပါရှိပါလား။ငရဲသွားတဲ့ပရိစ္ဆေသမုပ္ပါနဲ့တိရိစ္ဆာန်သွားတဲ့ပရိစ္ဆေသမုပ္ပါမတူသေးဘူး။ဟုတ်ပါဗျာ။တူပါ။မတူသေးဘူး။တိရိစ္ဆာန်သွားတဲ့ပရိစ္ဆေသမုပ္ပါနဲ့စိတ်တာသွားတဲ့ပရိစ္ဆေသမုပ္ပါကမတူသေးဘူး။အသူရကယ်သွားတဲ့ပရိစ္ဆေသမုပ္ပါကမတူသေးဘူးလေဒါကုသိုလ်အမျက်မျိုးသဘောပါကြဒါပြန်ခင်ရတော့ဒီမက်မှမရသေးလို့ဖြင့်ဒီမက်ကိုဒီဝိပ္ပန္နသ၈ပါးမှမပယ်နိုင်သေးလို့ဖြင့်ဒ
ဒီ10မျိုးသောပရိစ္ဆေသမုပ္ပါဒ်မပြတ်ဘူးလို့ဆုံးခဲ့တဲ့ချက်10မျိုးသောပရိစ္ဆေသမုပ္ပါဒ်မပြတ်ဘူးတချဲ့ပြီးဒီကရလာလာတော့တန်နေတယ်ဟာရပါလားပေါ်ကြပရိစ္ဆေသမုပ္ပါဒ်ဘယ်နှမျိုးရှိ10မျိုးသောတာပန်ပဲတဲ့ပရိစ္ဆေသမုပ္ပါဒ်ဘယ်နှမျိုး10မှတ်ချပါမှတ်ချပါအော်သောတာပန်ဖြစ်တဲ့ရှင်ပရိစ္ဆေသမုပ္ပါဒ်10မျိုးပြတ်ပါလားသူမဖြတ်နိုင်တဲ့ပရိစ္ဆေသမုပ္ပါဒ်ရှိသေးနဗ္ဗေသောတဲ့ပရိစ္ဆေသမုပ္ပါဒ်သူမဖြတ်နိုင်ဘူးရှင်းမြတ်မာဗေသောတဲ့ပရိစ္ဆေသမုပ္ပါဒ်မဖြတ်နိုင်သေးဘူးဆိုတော့ကျန်းနေသေးတယ်ဒါတော့မှအယုရှင်မျိုးပြောက်ပါအယုလေးမျိုးကျန်နေသေးလို့ဖုံဖုံသွားတယ်ကျန်နေပေါ်ကြအယုဘယ်နှမျိုးပြောက်ရှင်မျိုးပြောက်သွားတယ်ဗတ္တပါနော်ရှင်မျိုးပြောက်လို့ရှင်းအဲပရိစ္ဆေသမုပ္ပါဒ်ရှင်မျိုးတော့ဖြင့်စိတ်ချရပြီအဲ့ဒီကသနာဥပရံကဇာတိသနာဥပရံကဇာတိအဲ့ဒါဒီတော့မလာတော့ဘူးလာသေးရလားခေါင်းငါပြောခဲ့တဲ့နတ်ပြည်သွားရတဲ့သနာဥပရံကဇာတိရှိသေးတယ်မြမပြည်သွားရတဲ့သနာဥပရံကဇာတိရှိသေးတယ်ဆိုတော့သဘောပါဒါဖြင့်ဒကာဓမ္မတို့ယူဆန်မျိုးကဘယ်ချင်းရမှရှင်မျိုးပြောက်ပါမလဲဘာတပတိမယသောတာပတိမေရကြံလို့ရှိရင်လေတရားဓမ္မတွေကနှလုံးထဲမှာမှန်သေးဘယ်တော့မှမရရှင်းလားသောတာပတိမေရကြံလေနှလုံးထဲမှာမှပဲရမယ်အဲ့ဒါနှလုံးထဲမှာမှရကုန်မရဘူးပေါ်ကြနှလုံးထဲမှာအောင်လေသာရှာရမှာတော့လို့မေးလို့ရှိရင်ဆရာရှာရနှလုံးထဲမှာအဲ့ဒီလိုအကြောင်းတွေအကျိုးတွေအကုန်ဆက်တော့မှာဥပဒေရနောက်ဆုံးမိကြတယ်ဆရာဘုံမိတာနောက်ဆုံးမိကြတယ်ဆရာဘုံမိတာပဲဆိုတော့ပေါ်လာရကိုယ်ပိုင်ညာကတော့ပြန်မှတ်တာထားကြဒါပဲမှမပါခဲ့ဘူးပါသေးလားမပါဘူးမပါဘူးခင်ဗျားတို့အဲ့ဒါပဲသံပေါ်လို့ကြီးလာတာကမှတ်ပြီတော့ကိုယ်ပိုင်ညာကမပါဘူးဥပဒေသာပဲနေတယ်ရကုန်မရဘူးမရနိုင်ပါဘူးတဲ့ကိုင်းတာနဲ့ဒီလိုလုပ်ကြပါစို့ပြီပြီဆရာကောင်းတွေ့မှာတရားဓမ္မတို့ဟုတ်တယ်မှန်သာသိတဲ့ညာရမှာပါဘုရားဟုတ်တယ်မှန်သာသိတဲ့ညာရမှာနှလုံးသွင်းမှာနှလုံးသွင်းမှာမှတာတဲ့ဝိပ္ပန္နသတ်ပေချာသိမှာသိတော့မှခင်ဗျားတို့ဝိပ္ပန္နသတ်ပေချောင်းကိုကျင့်ကျင့်ပြီးဒီနောက်မှာအကျင့်မှသွားတော့မှာဝိပ္ပန္နသတ်အပေတဲ့ညာရနမောရကုန်မရဘူးဆိုတော့တော်တော်ရေးကြည့်တဲ့တရားပါလားဆိုတာပေါ်လာပါရှင်းမင်းလားအဲ့ဒါတော်တော်ရေးကြည့်တဲ့တရားဆိုတာကောင်းကောင်းကြီးယနေ့ညသိတဲ့တွေ့တဲ့ကဲနှလုံးသွင်းမှန်ကြပါစို့ဆိုတော့နှလုံးသွင်းမှန်ကြပါစို့ဆိုလို့ရှင်းရှင်းတဲ့ဒီတိုင်းတော့ပြောရုံနဲ့တော့နှလုံးသွင်းအမှန်မရဘူးခန္ဓာနဲ့ညာနဲ့တက်မှာနှလုံးနဲ့မှန်ရမှာပါဘယ်လိုမှရမှာခန္ဓာနဲ့ညာနဲ့တက်မှာခန္ဓာနဲ့ညာနဲ့မတက်သေးကာလပတ်လုံးပဲနှလုံးနဲ့မှန်ဟာအမှန်နှလုံးနဲ့မှန်ဟာတဲ့နာသာနာထားရတယ်ဩကိုဖြစ်မှာတော့မတက်သေးဘူးပဲမှန်ပါဘုရားဒါပြန်အလုတ်ခွန်မဝင်သေးသေးကာလပတ်လုံးသိကမြအလေးနဲ့တော့ပဲနှလုံးထဲမှာအဆင်မဖြစ်နိုင်ဘူးဖြစ်နိုင်ပါ့မလားဒါဖြင့်တရားဓမ္မတွေအလုတ်ခံဝင်ရမယ်ဘုရားအလုတ်ခံဝင်လိုက်တဲ့အခါကျလို့ရှင်းဖြင့်တဲ့ဥမာပဲစိတ်ရှိတယ်ဝေဒနာရှိတယ်စိတ်ဓာတ်ရှိပါလို့ပရိစ္ဆန်လေးပါတဲ့စိတ်ဓာတ်ရှိပါနောက်ဆုံးဖြစ်ပြဟာဒုက္ခသစ္စာဖြစ်တာပါပဲသစ္စာရှိရရောက်တာပါမရောက်ဘူးအဲ့တော့ခင်ဗျားတို့ခန္ဓာကိုယ်တွေမှာဝေဒနာ၅မျိုးရှိရင်၅မျိုးစလုံးပေါ်ရာကိုခင်ဗျားတို့ကဝေဒနာလားအိ္ိဆာလားလို့မေးပါမေးပါနော်မေးလိုက်တော့ခန္ဓာကဘယ်နဲ့ပြောအိ္ိဆာအိ္ိဆာလို့ပြောတော့အိ္ိဆာသင်ညာသူပဲပြီဟုတ်ကဲ့လားအိ္ိဆာလို့ပြောတော့အိ္ိဆာသင်ညာပဲလိုက်ဘူးလားအိ္ိဆာသင်ညာပဲလိုက်ပါပြီတဲ့အဲဒီဖြစ်တဲ့ဒီကားလို့ရှင်တရားဓမ္မတွေသိတဲ့တိုင်းတဲ့ဒုက္ခသစ္စာဟုတ်တော့မဟုတ်လားဟုတ်ပါဘူး။အဲဒုက္ခသင်ညာပယ်လိုက်ပယ်လိုက်ပြီလားပယ်လိုက်ပါလေတဲ့ဒုက္ခခိုင်တယ်မြဲတဲ့တရားလားမခိုင်မမြဲတဲ့တရားမခိုင်မမြဲတဲ့တရားအလုံးနဲ့ကြည့်လိုက်တယ်ဟုတ်ပါဘူး။ကိုယ်ရှိတယ်ပြောက်ပြောက်ဘူးလားအဲ့တော့
ခါတော့သိတဲ့တိုင်းတဲ့ဒိဋ္ဌိဝိပန္နသာလဲပြောတယ်သဘောကြဒါဖြင့်ဒီလိုလုံးကြပါစို့နိစ္စပင်ညာနိစ္စစိတ်တဒါကခင်ဗျားတို့နိစ္စပင်ညာဆိုလို့ဆိုရတယ်သောတပတိမေပင်နေနိစ္စစိတ်တကိုသောတပတိမေပင်နေတယ်နော်အတ္တပညာအတ္တစိတ်တာကိုလည်းသောတပန်မြတ်ကပဲနေမှာသဘောကျလားအတ္တပညာအတ္တပညာဆိုတာဒီဥစ္စာငါပဲလို့မှတ်ထားရအတ္တပညာဟုတ်လားအဲငါကတော့ငါခင်ရမယ်ဆိုတာအတ္တစိတ်တာဒီလိုဆိုရင်အတ္တပညာနဲ့အတ္တစိတ်တာကိုလည်းသောတပန်ရမှာပဲနေမှာရှင်းမလားဒါဖြင့်ဒိဋ္ဌိ၄မျိုးကတော့ဖြင့်အနိစ္စကိုအနိစ္စလို့ယူတဲ့ဒိဋ္ဌိဒုက္ခကိုဒုက္ခလို့ယူတဲ့ဒိဋ္ဌိအနတ္တအတ္တလို့ယူတဲ့ဒိဋ္ဌိအတုပဒုပလို့ယူတဲ့ဒိဋ္ဌိအဲ့ဒီဒိဋ္ဌိ၄မျိုးရယ်ခဏကပြောခဲ့တဲ့အနိစ္စပညာအနိစ္စစိတ်တည်းအတ္တပညာအတ္တစိတ်တည်းနော်အဲ့ဒါအခုပြောခဲ့တယ်ဗျအနိစ္စပညာအနိစ္စစိတ်တည်းသဘောကြနိစ္စပင်ညာအနိစ္စစိတ်တာသဘောကြပြီနော်အေးဒီတရားတွေကိုလည်းအလုံးပေါင်းလိုက်တဲ့ရှင်းပါရပါတယ်အဲ့ဒါသောတပတိမတ်ကိုရလိုက်ရင်သူတို့အမျက်နဲ့ကပြုတ်အမျက်နဲ့ကပြုတ်သောကြောင့်ပရိစ္ဆေသမုပ္ပါရှင်းမျိုးပြုတ်ပါတယ်ဟုတ်ပါဗျာဘယ်လိုမျိုးပြုတ်ပရိစ္ဆေသမုပ္ပါဒီကားလို့ဆိုရင်ချင်းအယူရှင်းမျိုးပြုတ်သောကြောင့်တရားဓမ္မတွေပရိစ္ဆေသမုပ္ပါရှင်းမျိုးပြုတ်တယ်အယူရှင်းမျိုးပြုတ်ဟုတ်ပါတယ်။ဒါဒီရှာမပါတယ်ဆိုမှလွယ်လို့နော်။ဟုတ်ပါပါဘူး။နေသပင်ညာနေသစိတ်တနော်။အတ္တပင်ညာအတ္တစိတ်တဒီလေးခုရဲ့ပြီးတော့မှဒိဋ္ဌိလေးမျိုးရဲ့ရှစ်ခုမနေဘူး။အဲဒီရှစ်ခုသောတော်ဗတိမေရမှာအယူရှင်မျိုးပြောက်။အယူရှင်မျိုးပေါ့မှာပရိစ္ဆေသမုပ္ပါဒ်6မျိုးပြောက်။ဒါသေးဈာမပါရိဥစ္စာချက်အောင်ပါပါပါအယူရှင်မျိုးပြောင်းပါအဲ့ဒါမျိုးပြောင်းအပေလေးပါးသောတဲ့ပရိစ္ဆေသမုပ္ပါဒ်၄မျိုးမရောက်ကောင်းတဲ့6ဌာနပို့တဲ့ပရိစ္ဆေသမုပ္ပါဒ်6မျိုးအဲ6မျိုးနဲ့၄နဲ့ပေါင်းတော့အဲအယူရှင်မျိုးပြောင်းရင်ဆယ်ရူသောပရိစ္ဆေသမုပ္ပါဒ်ကြောက်ပါလေအယူရှင်မျိုးပြောင်းလို့ရှင်အမြဲတမ်းကြံနေတဲ့အောင်းမေပါအကြောင်းတကာလည်းကြံတယ်ဖရာတကာလည်းကြံတယ်ဟုတ်ကဲ့လားဆုံးနေကြတယ်ဘုရားတရားလည်းကျပါဘာဖြစ်လို့ကျန်အယုရှင်မျိုးမပြောက်တော့အယုရှင်မျိုးမပြောက်တော့ခြေမျိုးသောပရိစ္ဆေသမုပ္ပါဒ်ကဘယ်လေးပါးသောတဲ့၄မျိုးမဖြစ်ကောင်းတဲ့6ဌာနဖြစ်တဲ့ပရိစ္ဆေသမုပ္ပါဒ်က6မျိုးဘယ်နှမျိုးကျန်အဲ့ဒါဒီ6မျိုးဘယ်ကလာလို့အယုရှင်မျိုးကလာတယ်ရှင်းမလားအယူရှင်မျိုးဘယ်ကလာပါလဲလို့မေးတဲ့အခါကျနှလုံးသွင်းမှားရတာလေ။ဒါကြောင့်ကျုပ်ဆက်မိပါပဲ။ဆယ်မျိုးသောပရိစ္ဆေသမုပ္ပါဒ်ဘယ်ကလာသလဲ။အယူရှင်မျိုးကလာ။သဘောကျပြီနော်။အယူရှင်မျိုးဘယ်ကလာပါလဲ။နှလုံးသွင်းမှားရတာ။ဒါဖြင့်ဒါနှလုံးသွင်းမှားလိုက်တဲ့ဆိုကြဲကအပယ်လေးပါးနှပ်ပစ္စည်း။တစ်ရှိလုတ်တာ။အပယ်လေးပါးအဘိဓိလေရေရှိလောက်တိုင်းဥဒ္ဒနာမှန်လေမှန်မလားဒီမဖြစ်ကောင်းတဲ့6ဌာနဆိုတာတွေလဲငါနေရတပည့်ကြနှလုံးသားမှားတဲ့ပုဂ္ဂိုလ်နေရပဲဆိုတော့ဒါပြန်နှလုံးသားမှားတလုံးကြီးဤမြလာအယုတ်ဆုံးဤမြလာကြီးတန်တယ်ဆိုတာပြန်ပြောကြမရှိဘူးပြောရှင်းတယ်ပြောတာသိကြောက်ရအောင်ကောင်းမှာဒါဖြင့်ဒီတရားဘွဲ့မှာလက်ပဲရှားလိုက်တော့ဘာရေးကြည့်ပါလဲနှလုံးသားမှာအဖြစ်အကြီးဆုံးပဲတပည့်ကြကဲကဲဒါဖြင့်နှလုံးသားမှန်လိုက်ကြပါစို့ဆိုတော့ဒိဋ္ဌိလေးမျိုးလည်းပယ်လိုက်တပည့်ကြအဲနိစ္စပညာဆိုတဲ့နိစ္စစိတ်ဓာတ်လည်းပယ်လိုက်ပါပြီအတ္တပညာနဲ့အတ္တစိတ်ဓာတ်လည်းပယ်လိုက်ပါပြီဥစ္စာနဲ့ရှင်မျိုးသွားပြီရှင်မျိုးသွားတယ်ဆိုတော့အယူရှင်မျိုးပြောက်ပါတယ်အယူရှင်မျိုးပါလို့ရှင်ရှင်မျိုးသောပရိစ္ဆေသမုပ္ပါဒ်လည်းပြတ်ပါတယ်အဲနှလုံးနဲ့မှန်ပြီလက်တယ်ရင်းကြဆုံးရှင်းကြပါပေါ့ဗလားပေါ့ပါန
လုံးသားမှန်လေးလက်သေးရင်ကြောက်တော့လက်သေးရင်ကြောက်ဆုံးပဲဆိုတာနှလုံးသားမှန်ဆိုတာဒီတရားဓမ္မတို့ဘယ်လိုမှအမှန်ရောက်နိုင်လို့ဆိုတော့ခန္ဓာကပြောတာခန္ဓာကတော့အနိစ္စရှိတယ်အနိစ္စပဲပြောတယ်ဒုက္ခရှိလို့အနတ္တရှိလို့အာသုဘရှိလို့အဲသူပြောတာနဲ့ကိုယ်ညာနဲ့ကြိုက်လို့ရှင်းဖြင့်ကိုယ်နှလုံးသားနဲ့ကြိုက်လို့ရှင်းဖြင့်ဒါနှလုံးသားမှန်ပြီးအောင်ပြပါသူကတော့ဒီလိုမျိုးမှတပါးသတ်နိုင်တခြားဘာမှမပြောဘူးအနိစ္စကအနိစ္စပဲပြောဒုက္ခကလည်းဒုက္ခပဲပြောအနတ္တလည်းအနတ္တပဲအသုဘကလည်းအသုဘပဲသူတို့အပြောကတော့ဖြင့်ခင်ဗျားတို့ကမနှုတ်ဆော်ရပါဘူးသူတို့ရှိတာသူတို့ပြောတာပါပဲခင်ဗျားတို့ကသူတို့ပြောတာကိုကြောက်မြန်อยู่ရင်ဝိပဿနာသာဟုတ်လားကြောင်းရံယူဝိပဿနာကြောင်းရံနေလို့ရှိရင်ဝိပဿနာသာသဘောကျလားအကြောင်းရံမရှိပါဘူးခင်ဗျာသူတို့ပြောတာကိုတပည့်ရုပ်အမှန်ယူမယ်ဆိုလို့ရှိရင်ဖြင့်ဒါနှလုံးသွင်းမှာပဲမှန်ပါပါဒါကြောင့်နှလုံးသွင်းမှာနှလုံးသွင်းမှာဆိုတာနှစ်ချက်ရှိပါတယ်မှန်ပါပါသဘောပါကြအဲဘယ်နဲ့လုံးကြလဲနှလုံးသွင်းမှာဆိုတာကလည်းကိုယ်ဒီဂရင်းနဲ့ကိုထိုးကြည့်ငါတို့ကမှန်တယ်မှာပါတယ်ဆိုတော့ကိုယ့်ဟာကိုယ်ဆင်းရဲကြခန္ဓာကိုယ်ရှိတယ်ကအိစ္ဆာရဲ့ဒုက္ခရဲ့အနတ္တရဲ့အတုပရဲ့ရှိပါတယ်ဒုက္ခသစ္စာလည်းရှိပါတယ်အဲဒီသူပြောတာနဲ့ကိုညာနဲ့တဲ့သွားလို့ရှင်ကိုနှလုံးသားနဲ့တဲ့သွားလို့ရှင်ဒါနှလုံးသားမှန်တယ်ပါသူပြောတယ်ကတော့ဒါကိုပြောတယ်ကိုကပြောင်းမြန်ယူနေတယ်ဆိုတော့ဒါဖြစ်တယ်မဖြစ်ပေဘူးလားဘယ်လိုခဲ့သရုံဆိုလို့ရှိရင်ခင်ဗျားတို့ပြောနေကြတော့သိနေမလိုက်ဒီလိုပြောရည်ပဲရှိတယ်သိတော့သိနေတာပဲသိမဲ့သူအလောင်းလိုက်ဘာဖြစ်နေတာတော့မင်းမသိဘူးသာသူပါသူပါကျန်အလောင်းကြည့်ရလိုက်တာသိဘုံတော့မရသေးဘူးခင်ဗျားတို့လည်းဒါနဲ့အခါနေတော့တော့ခင်းမခဲမလားသိမှမခံလို့ရှိရင်မသော့ရှင်ကမကြိုက်ဘူးဟုတ်ကဲ့တချို့ကမသားရှင်ကိုလောကချော်တာတမျိုးကိုကိုယ်တိုင်ခင်လို့ဖြစ်လာတာကတမျိုးရှင်းလားအဲ့ဒါဝိပ္ပန္နသာဆိုတာမျိုးဟာဝိပ္ပန္နသာအမှန်ဖြစ်ဖို့ရာဟာတဲ့အမှန်ဖြစ်ဖို့ရာဒီကခန္ဓာကပြောနေနှလုံးသားမှန်နေတဲ့သွားမှသာတင်ဒါဝိပ္ပန္နသာပြောမှာသဘောကျလားအဲ့ဒါကိုဒီနေ့ညမှာတေချာမှတ်ဖို့ရကအလောက်ခွန်မဝင်တဲ့ပုဂ္ဂိုလ်ဝိပ္ပန္နသာမပြောက်ဘူးပါဗျာအလောက်ခွန်မဝင်တဲ့ပုဂ္ဂိုလ်ဝိပ္ပန္နသာမပြောက်ပါဘူးဝိပ္ပန္နသာဘယ်နည်းမှမပြောက်ဘူးအလောက်ခွန်နဲ့ခန္ဓာကိုယ်အလောက်ခွန်ခန္ဓာကိုယ်ကြည့်တဲ့ညာနဲ့နှလုံးနဲ့မှန်မှန်နဲ့ကြည့်လိုက်ပြီးနှလုံးနဲ့မှန်မှန်ထားပြီးဓမ္မရည်ရည်နဲ့ကြည့်လိုက်ပြီးဆိုတော့မှခန္ဓာကဖြတ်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 နဲ့ဝေဒနာလေးတွေကပုံနေရပေါ်လိုက်ပြောက်လိုက်ဒီနေ့စိတ်ကလေးတွေဒီနေ့ပေါ်လိုက်ပြောက်လိုက်ဒီနေ့ပေါ်လိုက်ပြောက်လိုက်ဟောအကုန်နေကြရတဲ့ဆင်းရဲဖြင့်အိစ္ဆဒုက္ခတရားခဏခဏသိနေတဲ့အာမခိုးလောက်တဲ့အနတ်တဲ့ခဏခဏသိနေတယ်ခဏခဏသိတဲ့ဘာခေါ်ကြအတုပါသိတာအတုပါခဏတော့ပုတ်ရှိနေတာမှအတုပါပုတ်ခဏခဏဝေဒနာတွေကိုယ်ခန္ဓာတွေကခဏခဏသိပြနေတာလို့ဘာခေါ်ကြအတုပါပဲဆိုတာကိုသဘောကျဒါဖြင့်အလုံးစုံမှန်တဲ့ပုဂ္ဂိုလ်ကြတဲ့ဒီဖြစ်တဲ့ကလေးတလုံးကိုပဲအနိစ္စဆိုတဲ့သူပဲဒုက္ခဆိုတာသူပါအနတ္တဆိုတာအတုပါသူပါအဲ့ဒီဖြစ်ပြမြင်လို့မှန်မှန်မြင်နေတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဖြင့်တဲ့ဒီဓမ္မတွေမှတ်ပါတော့ဝိပ္ပန္နသာဒီမပယ်နိုင်သေးကြတော့လေပယ်တော့ဖြင့်မပယ်နိုင်သေးဘူးမပယ်သေးပေမဲ့အယူတော့ပျောက်စားပြီသဘောကျပျောက်ပါယူတော့ပြောက်စားပြီရှင်းမလားအယူပြောက်စားပြီတယ်ဆိုတော့ဘုရားသခင်ကိုရမေကြီးကအေးဒီလူတို့အာယုန်တက်ပြီတပည့်ကြဒီလူတို့ဗားတဲ့အာယုန်ပြောတာပွားကြည့်မှလာရတော့ဘာမရှိတဲ့ပုဂ္ဂိုလ်ဖြစ်ဒါကြောင့်ခင်ဗျားတို့ကတရားတွေတွေ့ဆူတော့ဘုဘောဒုရဏမဘုနိဗ္ဗာန်ရပါလို့ဟုတ်လားဘယ်ဘဘုနိဗ္ဗာန်ဆိုတော့ဒါပဲပြီးမှရဒါမပဲရင်ရတော့မရနိုင်ဘူးဆိုတာသဘောပါအဲ့ဒါရ
ရော့အင်ပေးလို့ရတယ်ပြင်ရှင်းမဟုတ်ဘူးကိုဟာကိုနှလုံးသားမှန်မှန်နဲ့ကြည့်ပြီးမှပယ်တယ်တရားကတားမှာနှလုံးသားမှန်မှန်နဲ့မကြည့်ရသေးရဲ့မရသေးပါဘူးအဲ့တော့စားရဲရပြီးဖတ်ပြီးကြလားဒီခန္ဓာကိုယ်ကြီးအနိစ္စပဲဒုက္ခပဲအနတ္တပဲအတုပါပဲဆိုပြီးအစာရေးတဲ့ဒီခန္ဓာကိုယ်ကဒါပါပဲလို့မှတ်ရုံနဲ့တော့မရဘူးမရပါဘူးရပါမရပါဘူးခန္ဓာကကိုယ်ကတကယ်ပြောပါမှာနှလုံးသားရတယ်တကယ်မှန်ပါမှာခန္ဓာကပြောတာတခြားနှလုံးသားမှန်းနေကြည့်တာတစ်မျိုးရှင်မရဘူးခန္ဓာကလည်းမှန်ပြောရှင်းပြီနှလုံးသားကလည်းအမှန်တည်းဒီနှစ်ခုကချင်းကဲ့ဖို့ရေးကြည့်ပါခန္ဓာကမှန်ပြောဖို့ရဲ့မနောရမှန်တဲ့ဘုရဲ့အဲ့ဒါခင်ဗျားတို့ခုနကမသာလတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးနဲ့တော့ဖြစ်ခဲ့တယ်မခက်ဘူးလားငပိရပါပုံနေတာပဲဦးဒီငပိတဲကောင်းပါလားပြောချင်ပြောငပိဆိုတာကအပုပဲငကုတ်ကပါတော့အဲ့ဒါဘယ်နဲ့ပြောချင်ဒီငပိတဲကောင်းပါလားဆိုတဲ့အသွားတွေကသိမ့်များတယ်မများဘူးလားအဲ့ဒါကိုခင်ဗျားတို့ဝိပန္နသကလည်းတော်ခဲနဲ့ဘာလို့ပြအောင်ယူတော့ဆိုလို့ရှင်ပြန်ကိုသားသမီးလေးတွေကိုကြည့်နေလို့ရှင်ပြန်ချက်ချင်းကြည့်လေချားတယ်မွေးတယ်လို့ဖြစ်ဖြစ်လာတယ်မကြည့်ဘဲနဲ့တော့မဆုံးဘူးကြည့်တာချင်းကြည့်လေလေချားတယ်မွေးတယ်လာတယ်လို့ဆိုတာဖြစ်မလားဘူးဘာတော့လို့မွေးတဲ့အခါကျတော့ဝိပန္နပါတူးတူးလာရော့သွားတယ်လားတိုးလားတိုးလာတာတဲ့ခင်ဗျားတို့ပြောတာပဲနိစ္စတော့ခင်းလာတယ်အဲ့ကောင်ကရုပ်ကြလားမခင်ပါဘူး။အဲ့ဆိုလေးပဲအကြည့်တန်လေးပဲ။အခုတော့ဒီလိုမဟုတ်ဘူး။ရုပ်စိတ်ထဲမှာခင်းလာတယ်။နားပါတိုးတာ။ပေါ်ပလား။ဝိပန္နကတိုးလာတာ။ဘယ်အမှားလို့ဘာဖြစ်တာလဲ။ဝိပန္နသာဆိုတာအယူနော်။အယူတိုးလာ။ရေးမိပလား။ဘာတိုးတာ။အယူတိုးလာ။ဒါကလည်းနေတယ်ကြည့်လိုက်။အဲ။ဒီကောင်ကြီးကဆောရလာတယ်လိမ္မာရင်ကြီးတယ်ဆိုတာကိုသားသမီးတော်မှမသိပါဘူးဆိုပြီးကလာဟိုသေးလာကနာဘာဖြစ်လာပြန်လို့မေးရမလားအယူတိုးလာတာရင်းနေကလာအဲ့ဒါခင်ဗျားတို့မှလည်းဝိပန္နသာပဲဖို့ဝိစွာဝိပန္နသာတိုးတယ်ဆိုပါဘူးလားဝိပန္နသာပဲရမယ်လို့ကိုခင်ဗျားတို့မှပြန်တိုးနေတယ်ဆိုတော့အယူသာရင်ညံမပွင့်ဘူးဆိုတော့ပေါ်လာအယူတော့ညံသွားတာညံတော့မပွင့်လားအတော့ဆိုးပါလားမဆိုးဘူးလားအဲ့ဒါဘာတော့လို့ဆိုတော့ငုံငမနေတော့ပေါ်ကြဒါရင်ဘယ်ဟာကြောက်ကြအကောင်းဆုံးဒါနဲ့ငုံငမဒီကားလို့ရှင်ကြောက်ကြအကောင်းဆုံးပဲဆိုတော့ခင်ဗျားတို့လှုပ်လှုပ်တော့မယ်ဆိုတော့မျက်လုံးနဲ့မလုံးနဲ့မျက်လုံးနဲ့လည်းငုံငမလိုက်မယ်မနောရဲကတခါတော့မျက်လုံးပိတ်ပြီးမနောရဲကကိုယ်ခန္ဓာကိုစိုက်ပါစိုက်တော့အရှင်းလည်းမမြင်ဘူးအသံလည်းမကြောက်ဘူးဟုတ်ဘူးလားအဲခန္ဓာရဲကနေပြီးကာလတခါတော့အဲသူတို့ကြီးကိုယ်ခန္ဓာကြီးတဲ့မှာပေါ်လာတဲ့တရားကြီးပြတ်မှုကိုသူကယူဆိုင်တာပေါ်လာတဲ့တရားလေးကြီးပြည့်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 ပြီးကာလသွားတာမြင်လိုက်တော့ဟိုညာနဲ့မြင်မှတော့အဲ့ဒီကညာနဲ့မြင်လိုက်တဲ့အခါကျတော့ဩပဲချောရရှိမယ်ရကမှတ်ထားတာပဲဟုတ်လားချောရမရှိပါဘူးပြည့်နေတာသာရှိပါတယ်အဘကြချမ်းသာတာမရှိပါဘူးပြည့်နေတာရှိအာကိုစရာမရှိပါဘူးပြည့်နေတာသာရှိပါတယ်တက်နေတာရှိပါဘူးဒါကမနှောပေါက်နဲ့တပေါက်သေးရနေပြီခင်ဗျားတို့ကြည့်လိုက်လို့ရှင်းရတော့ပြန်ဒါဝိပန္နသဟာတော်တော်အေးပြတ်တာပဲတပည့်ကြအရုပ္ပဒနာလုပ်ပြီးမနောဘောက်ကန်နေပြီမျက်လုံးမှိတ်ပြီးမနောဘောက်ကန်နေပြီခန္ဓာကိုကြည့်ပါဘာဖြစ်လို့ဆရာဘုန်းကြီးကြီးခိုင်းတော့ဘုရားကဘယ်နဲ့ကြောင့်ကြီးခိုင်းတော့မဲတဲ့ခါကျတော့အယူပြောင်းရှေ့ဥစွာကြီးခိုင်းပါတော့အယူပြောင်းကြီးခိုင်းတယ်ဆိုတော့နှလုံးနဲ့မှောင်လို့ကြီးခိုင်းနှလုံးနဲ့မှန်မှသာတဲ့တရားဓမ္မကိုပြန်မှုရနှလုံးနဲ့မှမမှန်သေးရင်ဘယ်လုံးမမရနိုင်လို့ရှိရင်ဖြင့်ခဏက10မျိုးဟာလာနေပါမလားဘူးလား10မျိုးလာရင်10မျိုးပြိဿသမုပ္ပါဒ်နဲ့ခဏက6
ထက်ထန်တာလည်းကျေတော့မသွားခြင်းပါဘူးဆိုတော့မရဘူးရနိုင်မှာမရဘူးဒါဖြင့်နှလုံးသားမှန်မှုကိုမနောပေါက်ကိုမနောပေါက်ကံနေပြီးခန္ဓာကြည့်ပါလားနှလုံးသားမှန်မှုကိုမနောပေါက်ကံနေပြီးခန္ဓာကြည့်လိုက်တဲ့အခါကျလို့ရှင်းဖြင့်ဟောထားတဲ့မှတ်ပိရိကာရဆရာမပေးထားတဲ့နေနဲ့ဟုတ်လားကိုယ်မနောဘောကံနဲ့ကိုယ်ခန္ဓာကပြောလိုက်ကြိုက်လို့ရှိရင်ဒါဒီဝိပ္ပန္နသပဲမှာဝိပ္ပန္နသကသူအဲယူတော့ပြောက်ပြီတို့တော့အမျက်နဲ့ကွာပြောက်ပလားလို့ဒီလိုတော့မဆိုနဲ့အမျက်နဲ့ကွာပြောက်ဖို့ရတော့ဖြင့်မဆိုင်ပါနေမလို့ရှိရင်ဘယ်တော့မှမပြောက်ဘူးဆိုတော့သဘောပါဒါမဲ့ဆိုတာလေတရားဓမ္မတို့နိဗ္ဗာန်မြင်ပြီးမှပေါ့နိဗ္ဗာန်မလာသေးမပေါ်လို့ဘာကြောင့်လဲနိဗ္ဗာန်နာမကတအာရမဏပြည့်စုံတဲ့ပြည့်စုံတယ်နိဗ္ဗာန်ဒီနိဗ္ဗာန်ပေါ်မှာမပေါ်တာဘူးနိဗ္ဗာန်မပေါ်သေးရင်မမပေါ်သေးတော့မမပေါ်သေးတဲ့ဝိပ္ပန္နသာ7ပါးကိုမပင်နိုင်ဘူးပင်နိုင်မှာမပင်နိုင်သေးတဲ့ကာလပတ်ကဘုန်းကြီးတွေကဓမ္မတွေမှာနှလုံးနဲ့မပန်သေးဘူးနှလုံးနဲ့မပန်သေးတဲ့ကာလပတ်လုံးအယူဆန္ဒမျိုးလေးရှိသေးတယ်မရှိဘူးအယူဆအရမျိုးရှိလို့ရှိရင်ဖြင့်အဲခေါင်းကပြောခဲ့တဲ့30ဘုံမှာရှိတဲ့ပြိဋ္ဌာန်မှုက32မျိုးပါပဲနဲ့နေအကုန်သွားနေ30ဘုံမှာရှိတဲ့ဘုံ31မှာရှိတဲ့ပြိဋ္ဌာန်မှုကအကုန်မပြတ်ဘူးပြတ်ပါမပြတ်သေးလို့ရှိရင်ဖြင့်ခင်ဗျားတို့ဒီလမ်းတွေကကိုလမ်းကြီးပဲမှတ်ပါသဘောပါကဲရင်းနေသေးတယ်တော့ပါ